အဲ့ရှင်မေကြီးကတရားထုတ်မလို့သွားပြီးသေးပင်ရင်လည်းထိုင်လိုက်ရောဘာတွေပေါ်လာတော့ဆိုသူထိုင်နေတဲ့အချိန်သူကသူငကင်းကြီးနဲ့ဘယင်ကြီးဖြစ်လာစိတ်တွေနော်စိတ်ကူးတာတွေကစိတ်ကူးစိတ်တန်းတွေသူကသူဘယင်စိတ်ဝင်လာတယ်အဲ့နာမှာအလွန်ဆန်းကျယ်တယ်ဒါတွေကအနုံမသိနိုင်တဲ့အကြောင်းတရားတွေဒါမျိုးကလူတိုင်းမှာရှိတတ်အဲ့ဒီရဲ့အတိတ်ရဲ့ပုံရိပ်တွေပေါ်လာတော့သူကသူဘယင်စိတ်ဝင်လာသည့်အတွက်ကြောင့်ဘေးကနေမောင်းမမိတ်တံမိဖုရားခြံရံနေနဲ့ကာမဝိတက်တွေပေါ်လာလိုက်တာစိတ်ကူးမင်းစည်းစိမ်ခံစားတဲ့စိတ်တွေဒါတွေဝင်လာတယ်ဒီအတွေးတွေကဘာတွေဝင်လာတော့ဆိုကာမဝိတက်ကလို့ဆိုတဲ့ကံကုန်ခံစားခြင်းတဲ့စိတ်တွေပေါ်လာဘယင်ဆိုတာမျိုးကပျော်စရာကြီးမှမဟုတ်ဘဲနဲ့ရန်သူအလွန်များတာပဲလေအလွန်များတဲ့အချိန်ကျတော့အဲ့ဒါလို့တရားဥယျာဉ်နဲ့နေတဲ့အချိန်မှာပဲဟာဒီလူကတိုင်းပြည်ကိုပုံကန်တဲ့လူဆိုပြီးတော့ဖမ်းခေါ်လာတယ်ဖမ်းခေါ်လာတဲ့အခါကျတော့အမိတ်ချရသေးတယ်ဒီကောင်ဖမ်းဒီကောင်ထောင်ချဒီကောင်တတ်ဆိုပြီးတော့ပြောရတာဆိုတော့အဲ့ဒီအတွေးတွေတစ်ခါဝင်လာပြန်ရောဟုတ်ကဲ့လားအုတ်ချုပ်တယ်ဆိုတာဒီဖန်စီချုပ်နှောင်နှောင်ခွဲတပ်ဖြတ်ဆိုတဲ့ဒီဒေါသအတွေးတွေဝင်လာတယ်ဒါကဗျာပါဒဝိတက်ကလို့ခေါ်တယ်စိတ်တွေတိုးလာတယ်ဟာဒီကောင်တလောက်ဆိုးလားလို့ဒီကောင်ကိုဇက်ဖြတ်တတ်ဆိုတဲ့ဟောအတွေးတွေဝင်လာအဲ့ဒါနဲ့တပြိုင်တည်းပဲဝိဟိန္ဒဝိတက်ဒီကောင်တွေကတော်လှန်မဲ့ကောင်တွေဖမ်းစောတွေကချုပ်ဆိုပြီးတော့ဝိဟိန္ဒဝိတက်ညှင်းဆဲတပ်ဖြတ်ဆိုတဲ့အတွေးတွေပါသူဝင်လာတယ်ကာမဝိတက်ဝင်တယ်ဗျာပါဒဝိတက်ဝင်တယ်ဝိဟိန္ဒဝိတက်ဝင်တယ်တရားအထုတ်ပါတယ်ဆိုမှတရားမဝင်မဲနဲ့ဓာတ်ကြီးပဲသူမျက်စိထဲမှာမြင်လာတော့ဘယ်လိုဖြစ်တုံဆိုသူစိတ်ထဲမှာအံ့ဩသွားတယ်အမလီဖြစ်မှဖြစ်ရလေဒီတဲ့ကိုငါလာတာတရားအထုတ်ဖို့လာတာအခုကြည်စံငါတွေးနေလိုက်တာမင်းစိတ်ပေါက်ပြီးတော့ကြည်စံတွေးနေလိုက်တာကာမဂုဏ်စိတ်တွေကာမဝိတက်တွေကလည်းပေါ်လိုက်တယ်ဗျာပါဒဝိတက်ကတတ်လို့ဖြတ်လို့မှုတွေပေါ်လိုက်တယ်ဝိဟိန္ဒဝိတက်ကညှင်းဆဲလို့မှုတွေပေါ်လာတယ်ငါဟာသာသနာပေါင်းဝင်လာတာတကယ်ယုံကြည်ချက်နဲ့ဝင်လာတဲ့ပုဂ္ဂိုလ်ပါဒါတွေငါလိုချင်လို့ဝင်လာတာမဟုတ်ဘူးဘယ်တဲ့ကြောင့်ဒီအတွေးတွေငါကောင်းနဲ့ရောက်လာပါလိမ့်မလဲ unknown cause မသိနိုင်သို့တော်မြတ်စွာဘုရားကသိထားတယ်အဲ့ဒီနေရာသွားရင်ဒါတွေဝင်လိမ့်မယ်ဆိုတာသိထားဘာဖြစ်လို့တော့ဆိုရင်ဥပနိတယပစ္စယောနေရာဆိုတာကဥပနိတယပစ္စယောအာဝသောပိဥပနိတယပစ္စေနပစ္စယောနေရာဌာနတစ်ခုဟာလူကိုအကောင်းတဲ့အထောက်ပံ့တစ်ခုပေးနိုင်တယ်ပုဂ္ဂလောပိဥပနိတယပစ္စေနပစ္စယောပုဂ္ဂိုလ်တယောက်ကလည်းအကောင်းတဲ့အထောက်ပံ့တစ်ခုပေးနိုင်တယ်ကြီးမားတဲ့အထောက်ပံ့တစ်ခုကြောင့်မို့လို့အကြောင်းမဲ့ဖြစ်တာတော့မဟုတ်ဘူးအတိတ်ဘဝစိတ်ကူးစိတ်တန်းတွေပြန်ပြီးတော့ပေါ်လာတာတဲ့အဲ့ဒီအတွေးတွေနှိမ့်ဆက်တာနဲ့ဘာတရားမှမရဘူးစိတ်ပြက်လက်ပြက်နဲ့အဲ့ဒီကနေထွက်လာခဲ့မြတ်စွာဘုရားစီရောက်လျှောက်တယ်ရှင်ဘုရားတပည့်တော်တရားထုတ်လို့သွားတယ်ဗျာတဲ့အတွေးတွေနှိမ့်ဆက်ပြီးတော့တပည့်တော်ပြန်လာခဲ့ရတယ်ဘာတရားမှမရခဲ့ဘူးကာမဂုဏ်ခံစားခြင်းနဲ့အတွေးတွေဒေါသနဲ့အတွေးတွေနှိမ့်ဆက်လို့တဲ့တပ်ဖြတ်ညှင်းဆဲလို့တဲ့အတွေးတွေအဲ့ဒီအတွေးတွေကတပည့်တော်စိတ်ကိုချီနှောင်ထားပြီးတော့နှောက်ယှက်နေသည့်အတွက်ကြောင့်တပည့်တော်ဘာတရားထူးမှမရခဲ့ဘူးဗျာဆိုတော့မှမြတ်စွာဘုရားကအဲ့ဒီမှာတရားဟောတာမေဂိယတဲ့စိတ်ကလေးလွတ်သွားဖို့ဆိုတာလွတ်မြောက်တဲ့စိတ်ရဖို့ဆိုတာလွယ်တာမဟုတ်ဘူးမရင်ကျက်သေးလို့ရင်ကျက်အောင်လုပ်ဖို့အကြောင်းတရားတွေမင်းမှလိုနေသေးတယ်အဲ့ဒီအကြောင်းတရားတွေကဘာတွေလဲဆိုရင်နံပါတ်1မင်းမှလမ်းညွှန်မှုဂိုင်လိုင်းပေးနိုင်တဲ့မိတ်ကောင်းဆွေကောင်းလိုတွေတခုဒီအတွေးတွေကိုဘယ်လိုဖြောက်ရမလဲဆိုတဲ့ဂိုင်လိုင်းပေးနိုင်မဲ့ဆရာသမားလိုတယ်ဒါကလျာဏမိတ်တလို့ခေါ်တယ်ဒါနံပါတ်1နံပါတ်2မင်းကိုချင်းသီလပြည့်စုံမှုလိုတယ်ကိုချင်းတရားနဲ့ယဟန်ဆိုရင်ယဟန်နေကျင့်သုံးရမယ်ပါတိမောက္ခသံဝရသီလစတဲ့ကိုချင်းတရားတွေနဲ့ပြည့်စုံမှုလိုတယ်နောက်ပြီးရင်ကထာ10မျိုးစကား10မျိုးသူများစီကကြားဖို့လိုတယ်
ဆွေးနွေးပြောကြတဲ့ဒီစကားဆိုတာလေအမတန်မှထိရောက်တယ်ဘာစကားတွေနားထောင်ရမလဲဆိုရင်အပိစ္ဆကထာလောဘဆိုတာမထားရဘူးဆိုတဲ့အာနဲ့ပတ်သက်တဲ့စကားမျိုးတွေမင်းများများနားထောင်ပေးရမယ်တဲ့တန်တုဋ္ဌိကထာရှိတာလေးနဲ့ရောင်ရဲရမယ်ဆိုတဲ့စကားမျိုးတွေများများနားထောင်ရမယ်တဲ့အတ္တတတ္ထကထာကိလေသာတွေနဲ့စိတ်နဲ့မရောနှောရဘူးကင်းကွာလွတ်လပ်အောင်နေမယ်ဆိုတဲ့နေနည်းတွေနဲ့ပြောပြနေတဲ့စကားမျိုးတွေကိုမင်းနားထောင်ပေးရမယ်ပဝိဝေကကထာလွတ်လွတ်လပ်လပ်ကိုလွတ်စိတ်လွတ်တရားပေါ်မှာသာစိတ်ညွတ်ပြီးတော့နေတဲ့အနေအထားမျိုးကိုရှင်းလင်းပြောကြားတဲ့စကားမျိုးတွေကိုနားထောင်ပြီးတော့ပေးရမယ်ဟောဒီစကားမျိုးတွေဟာတိတ်ပြီးတော့အရေးကြီးတယ်တန်လေခကထာကိရိတာတွေဆိုတာဖယ်ထုတ်ပြရမယ်မကောင်းတဲ့ဘက်နဲ့ကောင်းတဲ့ဘက်မကောင်းတာကိုဖယ်ပြီးကောင်းတာမကောင်းတာကိုဖယ်ရှားပြီးကောင်းတဲ့ဘက်ကိုကျင့်ကြံပွားများဖို့ဆိုတဲ့စိတ်ကိုမွေးရမယ်အဲ့ဓာတွေကိုမွေးဖို့တိုက်တွန်းတဲ့စကားတွေကိုများများနားထောင်ပေးရမယ်ဟုတ်တယ်လေစကားဆိုတာအမတန်မှတန်ဖို့ရှိတယ်တရားနာလိုက်လို့ရှိရင်တရားကရလာတဲ့အသည့်လေးကကိုယ်ကိုအများကြီးပြောင်းလဲသွားစေတယ်ဒါသိကြတာပေါ့ဒါကြောင့်မလို့ကထာ10ပါးဆိုတာဒီနေရာမှာစကားကိုဒီစကားမျိုးကခုနကသူတော်ကောင်းနဲ့ပေါင်းတဲ့အခါမှာကလျာဏမိတ်တဆိုရင်မိကောင်းဆွေကောင်းစီကမှဒီစကားမျိုးကြားမှာတဲ့ဒီပြင်လူစီသွားလို့ဒီစကားမျိုးကြားမှာမဟုတ်ဘူးကုံဒီပွဲစားစီသွားရင်အယောင်းဝယ်ကိစ္စပဲကြားမှာပဲဟုတ်ကဲ့တခိုးတည်းများစီသွားလို့ရှိရင်တိုက်မဲ့ခိုက်မဲ့စကားမျိုးပဲကြားမှာပဲကပိုင်းတိုက်စီသွားရင်ကပိုင်းတိုက်ဖို့အကြောင်းပဲကြားမှာပဲအဲ့တော့သူတော်ကောင်းနဲ့ပေါင်းတဲ့အခါမှာဟောဒီစကားမျိုးကြားမှာနောက်သီလကထာကိုချင်းတရားနဲ့ပတ်သက်တဲ့စကားတမာတိကထာစိတ်ဓာတ်တည်ငြိမ်မှုနဲ့ပတ်သက်တဲ့စကားပညာကထာပညာနဲ့ပတ်သက်တဲ့စကားဝိမု ക്തി ကထာစိတ်ရဲ့လွတ်မြောက်မှုနဲ့ပတ်သက်တဲ့စကားဝိမု ക്തി ညာဏတသနာကထာလွတ်မြောက်ပြီးတော့ရတဲ့အသိဉာဏ်မျိုးနဲ့ပတ်သက်တဲ့လွတ်မြောက်မှန်သိတဲ့အသိဉာဏ်ကိုရရှိစေတတ်တဲ့စကားမျိုးနဲ့ပတ်သက်တဲ့စကားမျိုးတဲ့အဲ့ဒါကိုကထာ5မျိုးလို့ခေါ်တယ်ကထာ10မျိုးလို့ခေါ်တယ်အဲ့ဒီကထာ10မျိုးကလည်းပဲတဲ့မရင်ကျက်သေးတဲ့စိတ်ရဲ့လွတ်မြောက်မှုကိုရင်ကျက်စေနိုင်တယ်ဒါကြောင့်မို့အဲ့ဒီကထာ10မျိုးကိုလည်းမကြာခဏနားထောင်ပေးရမယ်ဟောမြတ်စွာဘုရားဟောတာနံပါတ်1မိကောင်းဆွေကောင်းရှိရမယ်နံပါတ်2ကိုချင်းသီလရှိရမယ်နံပါတ်3ကထာစကားတွေကိုနားထောင်ရမယ်အဲ့လိုနားထောင်ရင်မရင်ကျက်သေးတဲ့စိတ်ဓာတ်ဟာရင်ကျက်လာလိမ့်မယ်မလွတ်မြောက်သေးတဲ့စိတ်ဓာတ်လွတ်မြောက်ဖို့ဖြစ်လာလိမ့်မယ်နောက်တစ်ခုကဘာလို့ဆိုရင်အရတ္တဝီရိယကျိုးပန်းအထောက်မှုလိုအပ်တယ်ဆိုတဲ့ဝီရိယနဲ့ပတ်သက်တာပြည့်စုံရမယ်ကျိုးပန်းအထောက်မှုနဲ့ပြည့်စုံဒါဖြင့်ဘာအတွက်ကျိုးပန်းရမလို့ဆိုတော့အကုသိုလ်တွေဖြစ်လာရင်ဖယ်ရှားပြစ်ဖို့ကျိုးပန်းရမယ်ကုသိုလ်တွေမဖြစ်သေးလို့ရှိရင်ဖြစ်လာအောင်ကျိုးပန်းရမယ်အဲ့ဒီကျိုးပန်းမှု2မျိုးနဲ့ပြည့်စုံရမယ်တဲ့နောက်တစ်ခုကလိုအပ်တဲ့အရေးကြီးရပါတော့ဆိုပညာဥရိယတေယကာမိနိယဖြစ်တာပြက်တာသင်္ခါရတရားတွေရဲ့ဖြစ်မှုပြမှုကိုမြင်တဲ့ပညာကိရိတာဆိုင်ခဲကိုဖောက်ထွက်ပြစ်နိုင်တဲ့စွမ်းရည်ထက်မြက်တဲ့ပညာဝိပဿနာပညာမဲ့ပညာဆိုတဲ့ဒီပညာမျိုးတွေနဲ့ပြည့်စုံအောင်ကြိုးစားရမယ်တဲ့အဲ့ဒီလိုကြိုးစားမှလွတ်မြောက်တဲ့စိတ်ကလေးဟာဖြစ်ပေါ်လာနိုင်တယ်အဲ့ဒီအချက်အခုပြောခဲ့တဲ့5မျိုးမိတ်ဆွေကောင်းရှိရမယ်ကိုချင်းတရားရှိရမယ်ကထာ5မျိုးကထာ10မျိုးကိုနားထောင်ရမယ်လုံလဝိရိယရှိရမယ်အသိပညာရှိရမယ်ဆိုတဲ့ဟောဒီအည်သွေး5မျိုးအဲ့ဒီအည်သွေး5မျိုးမှာအရေးကြီးဆုံးကဘာတော့ဆိုရင်မိတ်ကောင်းဆွေကောင်းအရေးကြီးဆုံးကလျာဏမိတ်တဆိုတာဒီနေရာမှာရည်ညွှန်းတာဖရာထီအောင်ရည်ညွှန်းတယ်တာမန်မိတ်ဆွေမဟုတ်ဘူးတရားဓမ္မကိုညွှန်ကြားပြသနိုင်တဲ့ကလျာဏမိတ်တဆိုတာတကယ်ဖရာထီအောင်ရည်ညွှန်းတယ်ကလျာဏမိတ်တဆိုတဲ့မိတ်ကောင်းဆွေကောင်းရှိလာပြီဆိုရင်သီလပြည့်စုံမှုအခြေအနေရလာတယ်သီလပြည့်စုံမှုအခြေအနေတစ်ခုဖြစ်လာမယ်ကထာ10မျိုးကိုနားထောင်ဖို့လည်းပဲအခြေအနေတစ်ခုဖြစ်လာနိုင်တယ်ကျိုးပန်းအထောက်မှုဝိရိယရှိဖို့ဆိုတဲ့အခြေအနေတွေလည်းဖြစ်လာမယ်အသိပညာတိုးတက်လာဖို့ဆိုတဲ့အခြေအနေတွေလည်းဖြစ်လာနိုင်တယ်
ဟောအရေးကြီးဆုံးကနံပါတ်1ကကလျာဏမိတ်တာဒါကိုပြောတာပဲတပ္ပုရိတုပနေတယဆိုပြီးအားကောင်းတဲ့အကြောင်းတရားပဲအဲ့ဒီအကြောင်းတရားတွေကနေသယ်ဆောင်လိုက်တဲ့အခါအကြောင်းတရားတွေအစဉ်စဉ်ဖြစ်သွားတယ်ဒါဖြင့်စိတ်ကလေးကဒီလောက်နဲ့လွတ်မြောက်ပြီလားဆိုမလွတ်မြောက်သေးဘူးဒီအခြေအနေ၅မျိုးပေါ်မှာအခိုင်အမာရပ်တည်ပြီးတော့ဘာလုပ်ရမလဲလွတ်မြောက်အောင်ကြိုးစားရမယ်လို့ပြောလွတ်မြောက်အောင်ကြိုးစားဖို့ဆိုတာလွယ်တာမဟုတ်ဘူးဒါဖြင့်လွတ်မြောက်အောင်ကြိုးစားဖို့ဆိုတာဘာတွေကလွတ်မြောက်အောင်ကြိုးစားရမလဲလို့ဆိုရင်